နွေမလာ24ရက်နေ့မှာကြာရောက်တဲ့96နှစ်မြောက်မြူသားနေအခမ်းအနားကိုကျောင်းသားသမဂ္ဂအဖွဲ့အစည်းတွေကအစိုးရသစ်လက်ထက်မှာပထမဆုံးတရားဝင်အခမ်းအနားဖြစ်ကျင်းပခွင့်ရခဲ့ပါတယ်။အဲဒီနေ့မှာကျောင်းသားသမဂ္ဂအဖွဲ့အစည်းတွေကမြူသားနေအထွေအမတ်ကြီးညာချက်တွေထုတ်ခဲ့ကြပြီးဒီမိုကရေစီပညာရေးလှုပ်ရှားမှုကနေတောင်းဆိုထားတဲ့အချက်17ချက်ကိုရရှိအောင်ဆက်လက်တောင်းဆိုသွားမယ်လို့ကျောင်းသားသမဂ္ဂအဖွဲ့အစည်းတွေကပြောပါတယ်။အမျိုးသားအဖွဲ့ကိုစာယူနိုင်ကြတော့အမှတော်တော်စိတ်ဓာတ်ဖြင့်ရင်းရဲဒီမိုကရေစီရေးနဲ့ဒီမိုကရေစီပြည်အရေးတောင်းဆိုကြတာကိုဆက်လက်ဆွတ်နိုင်တိုက်တွန်းဖို့ရည်ရည်ဟုတ်လားလို့ဆိုတဲ့အသိမကြာခင်စကားပြောနိုင်လေဘာလို့ဒီလိုဒီမိုကရေစီဒီနေ့ကာလရဲ့ပြီးခဲ့တဲ့ဒီမြူသားသမိုင်းမောင်းကျောင်းသားတွေရဲ့လိုအပ်ချက်ဒီမြူသားလွတ်မြောက်ရေးနဲ့မြူသားတခင်ပညာရေးပေါ့ဗျာဒီနေ့ကကျောင်းသားတွေရဲ့တောင်းဆိုမှုဒီမိုကရေစီနဲ့ဒီမိုကရေစီပြည်အရေးဖြစ်ခဲ့တာပေါ့တော့မြူသားလွတ်မြောက်ရေးအတွက်ကိုလည်းတခင်ပညာရေးမရှိမနဲ့မြူသားလွတ်မြောက်ရေးမရနိုင်ဘူးဒီမိုကရေစီအတွက်ဒီမိုကရေစီပညာရေးအတွက်ဒီမိုကရေစီမရနိုင်ဘူးဗျာအဲ့တော့ဒီမိုကရေစီရေးတကယ်အောက်ကိုဒီမိုကရက်တစ်ဟိုနိုင်ငံသားတွေလိုအပ်တယ်ပေါ့အဲ့ဒါတွေကိုဒီမိုကရေစီပညာရေးကတောင်းပေးမှာဖြစ်တဲ့အတွက်ဒီမိုကရေစီပညာရေးအရေးပါမှုကိုလက်ရှိအစိုးရအားလည်းနေမှာကျွန်တော်ယုံကြည်ပြီးသားပါအဲ့တော့ဒီရှင်နေရောက်ဝင်ဆိုရင်တိတ်မကြာခင်ချိန်တည်းမှာကျွန်တော်နောက်လွှဲမဲ့ကျောင်းသားကော်မတီနဲ့နောက်အစိုးရနဲ့ဆက်လက်စကားပြောနိုင်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒီမိုကရေစီပညာရေးလှုပ်ရှားမှုကနေတောင်းဆိုထားတဲ့အချက်ဆက်တစ်ချက်ဟာမြို့သားပညာရေးဥပဒေနဲ့ပြန်လည်ကိုင်းကြီးဖို့လိုအပ်နေသေးတာကြောင့်အစိုးရနဲ့ဆက်လက်ညှိနှိုင်းမှုတွေပြုလုပ်သွားမှာဖြစ်တယ်လို့တာဂတ်သားအဖွဲ့ကကိုပိုင်ရဲသူကအခုလိုပြောပါတယ်။ဒီကျောင်းသားတွေမြို့သားပညာရေးဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တပိတ်မှောက်ပြီးဟိုဆန္ဒပြကြတယ်ပြီးတော့လမ်းမောက်ထားပြီးတောင်းဆိုကြတယ်။ဒါကကျွန်တော်တို့အစိုးရနဲ့ပဲဆိုင်တယ်။ကျွန်တော်တို့လှုပ်ရှားမှုအားလုံးကအစိုးရနဲ့ဆိုင်တယ်။ဘာလို့ဆိုတော့ကျွန်တော်တို့ကိုကျွန်တော်တို့လိုချင်တဲ့ချက်လက်တွေကိုညှိနှိုင်းပေးမယ်ဆိုတော့ကျွန်တော်တို့ရဲ့အတန်ကိုနားထောင်ပေးမယ်အစိုးရဆိုလို့ရှိရင်ကျွန်တော်တို့ကညှိနှိုင်းဖို့တော့အသင့်ပဲပဲကျွန်တော်တို့တော့ငွေညှိနှိုင်းခွင့်မပေးပဲကျွန်တော်တို့တို့လို့ရှိရင်လုပ်တဲ့အစိုးရမျိုးဆိုတော့ကျွန်တော်တို့ကတပိတ်မောက်ဆန္ဒပြတဲ့အဆင့်ကိုရွေးချယ်ရတာပါအဲ့တော့ကျွန်တော်တို့လှုပ်ရှားမှုတိုင်းကအစိုးရနဲ့တက်ဆိုင်ပါတယ်အစိုးရအနေနဲ့ကျွန်တော်တို့ကိုဒီပညာဥပဒေပြင်ဆင်ဖို့အတွက်ကမ်းလှမ်းမယ်ကျွန်တော်တို့ဒီပူးပေါင်းဆောင်ရွက်ပြီးတော့ပညာဥပဒေပြင်ဆင်ဖို့အတွက်ကိုကြိုးစားနေလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဟိုအဲ့ဒီလှုပ်ရှားမှုတိုင်းပဲဆက်လုပ်သွားမှာပါ96နှစ်မြောက်မြို့သားနေအခမ်းအနားကိုပူးပေါင်းပါဝင်ခဲ့တဲ့88ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကလည်းဒီမိုကရေစီပညာရေးဖြစ်ပေါ်လာအောင်ပူးပေါင်းကူညီဖို့ရှိနေတယ်လို့ပြောပါတယ်။ဒီဂျန်ရေးဆွဲကော်မတီကလည်းဖွဲ့ထားပြီးတယ်။ဘယ်ပဲဖြစ်လို့အဲ့အဖွဲ့နဲ့ပြုလုပ်တဲ့အကြောင်းသားတွေကပူးပေါင်းဆောင်ရွက်မယ်ဆိုလို့ရှိရင်တော့စစ်မှန်တဲ့ဒီမိုကရေစီပညာရေးစနစ်တစ်ခုဖြစ်ပါလာမယ်လို့ယူဆပါတယ်။ဆရာတို့အရှိတရှိနေတယ်။အဲ့ဒီအတွက်ကလည်းဒီဘက်ကအခန်းကဏ္ဍနဲ့စစ်တပ်ကတော့ဝိုင်းပြီးတော့ကူညီဖို့အစီအစဉ်ရှိပါတယ်။အများအပြား96နှစ်မြောက်မြူသားနေမှာကျောင်းသားသမဂ္ဂအဖွဲ့အစည်းတွေကဦးအရိယကျောင်းတိုင်းမှာရှိတဲ့ကျောက်တိုင်ကိုချီတက်လေးပြုခဲ့ကြပြီးရွှေတဂုံဖျားပေါ်မှာရှိတဲ့စနေတော့ကျောက်တိုင်ကိုချီတက်လေးပြုခဲ့ကြတာပါ။အဲ့ဒီကျောက်တိုင်ကိုလေးပြုခဲ့ပြီးတဲ့နောက်မှာတော့ပြည်သူရင်မြန်မှာရှိတဲ့မြူသားအောင်ပွဲနေ့အခမ်းအနားကိုတာရောက်ပူပေါင်းခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာ။